pencil. Latin America ကကြည်တယ်မှာတယောက်ကပြောတယ်တဘွားလဲမှာပဲတဘွားသာတော့ဒုက္ခခံခဲ့ရသမို့မင်းတယောက်ပဲမဟုတ်ဘူးအရှိတော်အာရှကတရားမဝင်လို့တမတယောက်ကပြောတယ်ငါကြီးခံနေမှုတွေကိုအတိရင်းဖို့ပြရတယ်မင်းတယောက်ပဲမဟုတ်ဘူးအရှိဦးရောပါကခပြဆရာတယောက်ကပြောတယ်လူလိုမနေရကြာတော့လူစိတ်ကလည်းပျောက်လူလူမင်းတယောက်ပဲမဟုတ်ဘူးအာဖရိကကစားရမရှိတဲ့လူတယောက်ကပြောတယ်ကောင်းပြီ အဖော်လုံးကမှာဆိုတော့နည်းနည်းစိတ်ရစရာကောင်းပါဘူး။ကဲ။ကဖေးတစ်ခုခုမှာချိန်တွေ့ရအောင်။ဂျကာတာကဖက်ရှင်ကဖေးပါလား။ဟိုချီမင်းစီတီကကွန်တမ်ကဖေးပါလား။တိုကျိုကစိုင်ဘာကဖေးပါလား။ကွာလာလမ်ပူကဟာရော့ကဖေးပါလား။ရင်ခုံးသင်းပေါ်လို့နေလို့မဖြစ်တော့ဘူးလေ။အာဂါသားရင်လို့နေမှာဖြစ်တော့မယ်။ရစ်ပလင်ကောင်ကိုကောင်းထိုးတင်လိုက်တဲ့တိုးတစ်ခေါင်ကထားဝင်။ မင်းတယောက်တည်းမဟုတ်ဘူး။ဒီစင်နဲ့ကကြိတ်ခံနေရတဲ့လမ်းမကထောက်ဘူး။မင်းတယောက်တည်းမဟုတ်ဘူး။သွေးစားသွေးနာနဲ့တူတဲ့စိတ်မှန်းမှွင့်တွေကထောက်ဘူး။မင်းတယောက်တည်းမဟုတ်ဘူး။မဝေးရောရင်ဘယ်လိုဆုပ်ဖို့ဖောက်လိုက်မှာ။မင်းတယောက်တည်းမဟုတ်ဘူး။